တိုင်းတိုင်းစလင်းကြီးမြို့နယ်တွေကချင်းမြင်းနဲ့အထက်ဆဲ့ဝင်းအတွင်းအရတာတူပြသက်ခံရမှုနဲ့ပတ်သက်ပြီးမြို့သားညီညွတ်ရေးအစိုးရ NUG လက်အောက်ခံမြို့နယ်ပတ်သွုံလုံးရန်နေရာကိုအလိုမရှိကြောင်းဒေသခံတချို့ဆန္ဒပြတောင်းဆိုနေကြတာပါစလင်းကြီးမျိုးရဲ့အရှိတ်ဘက်တမိုင်အကွာမှာရှိပြီး NUG လောက်ခန့်တော်လိုင်းအဖွဲ့တွေထိန်းချုပ်ထားတဲ့အမတ်6ချင်းမြင်တဲ့အထက်စစ်ရုံတွေကတန်တယ်ပစ္စည်းဝင်ယူနေသူတွေကိုလုံခြုံရေးယူထားတဲ့ပြည်သူ့လုံခြုံရေးပါလဖအဖွဲ့ဝင်တွေဖမ်းဆီးစဉ်စက်တင်ဘာ20ရက်နေ့မှာပြစ်ခတ်မှုဖြစ်ပြီးအသက်35နှစ်အရွယ်စရုံးရွာသားကိုဇော်ဆန်းလိုင်တည်ဆုံးခဲ့ပါတယ်မြန်မာတော်ကရရှိထားတဲ့ဓာတ်ပုံတွေအရကိုဇော်ဇန်းလိုင်ဟာဘဲဘက်နံကြားကိုကြီဖောက်ဝင်တဲ့ဒဏ်ရာနဲ့တည်ဆုံးခဲ့တာဖြစ်ပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးစစ်ရုံဝင်တဲ့လုံခြုံရေးဆောင်ရွက်နေတဲ့တော်လိုင်းအင်အားစုတွေရဲ့ကင်တွယ်ဆောင်ရွက်မှုတွေကိုမကျေနပ်တဲ့ဒေသခံတွေကပတ်သုံးလုံးအလိုမရှိကြောင်းစက်တင်ဘာလ26ရက်နေ့ကဆန္ဒပြတောင်းဆိုခဲ့ကြပါတယ်။ဒေသခံတွေဆန္ဒပြကြတဲ့ပတ်သုံးလုံးဆိုတာဟာအမျိုးသားညီညွတ်ရေးအစိုးရ NUG ကုကဲမှုအောက်မှဖွဲ့စည်းထားတဲ့ပြည်သူ့ကာကွယ်ရေးအဖွဲ့ပါကဖာပြည်သူ့အုပ်ချုပ်ရေးအဖွဲ့ပါအာဖာနဲ့ပြည်သူ့လုံခြုံရေးအဖွဲ့ပါလာဖာတွေကိုအတူကောက်ခေါ်ကြတာဖြစ်ပါတယ်။ပြစ်ခတ်မှုဖြစ်ရာစလင်းကြီးမြို့နယ်ချင်းမြင်းနဲ့အထက်စက်ရုံကိုပတ်သွုံလုံးအဖွဲ့တွေကပြီးခဲ့တဲ့2023နှစ်လယ်ကတည်းကထိန်းချုပ်နိုင်ခဲ့ပါတယ်။စစ်ပွဲကာလကြာမြင့်လာတာနဲ့အမျှဒေသခံတွေစာအုပ်နေရေးကြက်တဲလာခြင်းနဲ့ကာကွယ်ရေးအဖွဲ့တို့ကအဲ့ဒီစစ်ရုံထဲဝင်ပြီးရက်ကန်စင်တွေကိုဖြုတ်ယူရောင်းချမှုတွေရှိလာတာကြောင့်ဒေသခံတို့နဲ့သဘောထားတင်မာမှုတွေစတင်ခဲ့ပါတယ်။အခုနှစ်မတ်လဇန်မှာစစ်ရုံအတွင်ပစ္စည်းဝင်ယူတဲ့ဒေသခံ40ကျော်ကိုစလင်းကြီးမြို့နယ်ပါလာဖအဖွဲ့ကဖမ်းဆီးရမှာဒေသခံတွေနဲ့ရုံးရင်းဆန့်ခတ်ဖြစ်ပြီးတဲ့နောက်စစ်ရုံဝင်တဲ့ဘသူမှမဝင်ဘူးပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ရင်း၄ရင်းကလုံခြုံရေးယူခဲ့ပါတယ်။အဲ့ဒီနောက်စစ်တပ်ကစစ်ကြောင်းထိုးတာတွေရှိတယ်ဆိုပြီးစက်ယုံဧရိယာမှာမိုင်းထောင်ခဲ့ကြပါတယ်။ဒါပေမဲ့စက်ယုံတွေကပစ္စည်းတွေကိုဝင်ယူတာတွေဆက်ရှိနေတာကြောင့်လူသေဆုံးထိခိုက်မှုတွေဖြစ်ပေါ်ခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ကုန်ပိုင်းကနေအခုလက်ရှိအချိန်ထိဆိုရင်စက်ယုံဝင်တဲ့ပစ္စည်းဝင်ယူမှုကြောင့်ကိုစော်ဆန်းလိုင်အပါအဝင်၄ဦးထိသေဆုံးသူရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။ဧပြီလ9ရက်နေ့မနေ့အစောပိုင်းကစက်ယုံနယ်ဝင်တဲ့ကာကွယ်ရေးအဖွဲ့ဝင်2ဦးမိုင်းနှင်မိတာကြောင့်2ဦးပွဲချင်းပြီးသေဆုံးသွားသလိုနောက်2ဦးကတော့6ရောက်ပြတ်သွားတယ်လို့ဒေသခံတွေကပြောပါရယ်။ကိုဇော်ဆန်းလိုင်နဲ့နောက်ထပ်3ဦးကတော့လူညုံရင်းယူထားတဲ့တော်လိုင်းအင်အားစုတွေရဲ့ပြစ်ခတ်မှုကြောင့်သေဆုံးခဲ့တာလို့သိရပါရယ်။စက်ယုံနယ်ကပစ္စည်းတွေကိုဝင်ယူကြဖို့ဒေသခံတွေကိုစီရင်ခဲ့ပေမဲ့လိုင်းနာဆောင်ရွက်မှုမရှိတာကြောင့်ကန့်သတ်နေမြေအဖြစ်ပုံမှန်တက်လေးလေးထုတ်ပြန်ပြီးကင်တွယ်နေတာဖြစ်တယ်လို့စလင်းကြီးမြို့နယ်ပါအဖတာဝန်ရှိသူကတုံ့ပြန်ပါတယ်။ဒီအဲ့လိုလိုလားကျွန်တော်တို့ဆောင်ဒီလုံခြုံရေးတွေထားတယ်ဟိုအဲ့နာရှိတဲ့ကျွန်တော်တို့ရွာပေါင်း12ရွာကဒီလူလူတွေကိုလည်းဒီစက်ယုံကြီးကိုဝင်ပြီးမဖြက်စီးကြဘူးဒီကဲကျွန်တော်တို့ဒီဒီချာချာပြော့ပြတယ်ဒီကြတဲ့ကဟိုစီးမဲ့ကမ်းမဲ့တွေဝင်ယူကြတာပေါ့ဗျာစကားအရင်ဆုံးပြောရမယ်ခိုးကြတာပေါ့ဆက်လို့စီးမဲ့ကမ်းမဲ့တွေလောက်တယ်လောက်တော့တခါကျွန်တော်တို့နောက်တစ်ဆင့်နေနဲ့ဒီလန္နာအမိတ်ကျွန်တော်တို့ထုတ်လိုက်တယ်ဒီလန္နာအမိတ်ထုတ်ပြီးတော့အဲ့လိုစတော့ကျွန်တော်တို့ချင်းချောင်းရင်ပြစ်ပြတယ်ဒီမှာပြောရှိခဲ့တာပေါ့ကျွန်တော်တို့ကဟိုပြည်သူမျက်နှာမူပြီးလောက်တာပဲလေပြည်သူကပြည်သူမဆန်မဲ့နဲ့မင်းမဲ့စရိုက်ဆန်ဆန်လောက်တာတော့ကျွန်တော်တို့ကတတ်နိုင်နေရထိသိမ့်ကာကွယ်သွားမှာပါပဲကျွန်တော်တို့ကလည်းပြည်ထိုင်မဲ့စစ်ဆိုင်မဲ့ဆောင်ရွက်တော့မှာဖြစ်ပါတယ်ချင်းနှမြင့်နောက်ဖက်ကမ်းမှာတည်ရှိတဲ့စလင်းကြီးမြို့နယ်ဟာလက်နက်ကင်ခုခံမှုအားကောင်းရမြို့နယ်ဖြစ်ပြီးဆရာနာသိမ့်မှု၃နှစ်ကျော်လာချိန်မှာတော်လိုင်းအင်အားစုတွေကကျေးရွာအများစုမှာနေမြေစိုးမိုးထားပြီးအုတ်ချုပ်ရည်ရနေရာတွေလည်ပတ်နေတာပါစလင်းကြီးမြို့ရဲ့အရှိတ်ဘက်တမိုင်အကွာမှာရှိတဲ့အမတ်6ချင်းမြင့်တဲ့အထက်စက်ယုံဟာဆက်ရက်ကန်းအလုံးကြီး800ကျော်နဲ့လည်ပတ်ခဲ့တဲ့စက်ယုံဖြစ်ပြီးမြန်မာနိုင်ငံမှာရှိတဲ့ချင်းမြင့်တဲ့အထက်စက်ယုံတွေထဲဒုတိယမြောက်အကြီးဆုံးစက်ယုံဖြစ်ပါတယ်စေယုံဝန်နှင်းအား1500ကျော်ရှိတဲ့အ내ထက်ဝက်ကျော်ဟာ2021ဆရာနာသိမ့်ပြီးကလေးကအာနာဖီဇန်ပြီးစီဒီအန်လှူရှာမှုမှာပါဝင်ခဲ့ကြတာကြောင့်စေယုံမလဲပတ်နိုင်ခဲ့တာနည်းနည်းချီကြာမြင့်နေပြီလဲဖြစ်ပါတယ်စစ်တပ်အာနာသိမ့်ပြီးနောက်ပိုင်းစေယုံထဲမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေအထိုင်ချတက်ဆွဲခဲ့ပေမဲ့2023နှစ်လယ်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေပြန်ဆုတ်သွားတာကြောင့်တော်လိုင်းအင်အားစုကလုံခြုံရေးယူခဲ့ကြပါတယ်အဲ့ဒီနောက်တော်လိုင်းအင်အားစုတချို့ကလက်နက်ခဲယမ်းလိုအပ်ချက်အကြောင်းပြချက်နဲ့
စက်ရုံတွေကပစ္စည်းတွေကိုဝင်ယူခဲ့ကြပြီးနောက်ပိုင်းဒေသခံတွေကလည်းပစ္စည်းတွေကိုဝင်ယူခဲ့ကြတာပါစလင်းကြီးမြို့နယ်မှာစစ်တပ်လက်ချက်ကြောင့်အင်ဂျီယာနဲ့ချီမီလောင်ပစ္စည်းခဲ့ရပြီးကာလာကြာလာတာနဲ့အမျှစားဟုတ်နေရေးစက်တဲနေချိန်မှာဒေသခံတချို့ဟာစက်ရုံဝင်တွေကတန်တို့တန်သားပစ္စည်းတွေကိုကောက်ယူပြီးပိတ်တဲ့ချိန်နဲ့ရောင်းချကြတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်စေယုံဝင်တဲ့ပစ္စည်းဝင်ယူချိန်မှာဖမ်းဆီးခံရတဲ့ဒေသခံ40ကျော်ကိုပြန်လုပေးဖို့အခုနှစ်မတ်လဇန်နဝါရီကလည်းဒေသခံတွေဆန္ဒပြတောင်းဆိုခဲ့ကြတာရှိပါတယ်စေယုံရဲ့ဝင်းကျင်မှာရှိတဲ့ကျေးရွာ7ရွာကပကဖရီပါအဖရီအပါအဝင်ဒေသခံတွေကိုတအိမ်တယောက်လုံးနဲ့အစည်းအဝေးခေါ်ပြီးစေယုံဝင်တဲ့ကပစ္စည်းတွေမယူဖို့စီယုံဟောပြောခဲ့တယ်လို့မြို့နယ်ပါအဖတာဝန်ရှိသူကပြောပါတယ်ဒါပေမဲ့လို့စေယုံနဲ့ပတ်သက်တဲ့ကန့်သက်ချက်တမစ်ချက်တွေကိုတို့တင်အသိပေးအကြောင်းကြားခဲ့တာမရှိဘူးလို့ဒေသခံတချို့ကတော့တုံ့ပြန်ပါတယ်။ဒူးထောက်ကျေးရွာသားနှစ်ဦးဖြစ်တဲ့အသက်19နှစ်အရွယ်ကိုအောင်ဖြိုးဝင်နဲ့အသက်23နှစ်အရွယ်ကိုဦးခိုင်တို့ဟာစက်ရုံဝင်တဲ့ကိုမိနစ်တုံးကဝင်ရောက်ချိန်မှာပြစ်တက်ခံရတာဖြစ်တယ်လို့သိရပါတယ်။တားဖြစ်သူကိုတော်လိုင်းအင်အားစုတွေပြစ်ခတ်တပ်ဖြတ်တဲ့အပေါ်လက်မခံနိုင်ဘူးလို့ကိုအောင်ဖြိုးဝင်ရဲ့မိခင်ကအခုလိုပြောပါတယ်။အဲ့တော့တကယ်ဆိုရင် UDP တွေ UDP တွေပါဒူးထောက်လက်တဲ့ရွာသားမှာတော့ဖမ်းလိုက်ပါနာဖမ်းပြီးတော့ဒီနှစ်ယောက်တော့ဖမ်းတာတဲ့ဆက်ရုံလုံးဝင်ထားတော့ဖမ်းတာတဲ့ဆိုရင်ဒါကျမတို့ဒူးထောက်တောင်းတော့ကျမတို့ယူနိုင်ရင်းမယ်မယူနိုင်ထောင်ထဲထားလိုက်ပါအဲ့ဒါဆိုကျမတို့ကမျိုးလေးစရာလည်းရှိသေးရပါခုကြတော့ဒီလိုကြီးလှုပ်ပြတဲ့ဆိုကျမတို့ဘလို့မှမျိုးလေးစရာတော့မရှိတော့ပါအဲ့ဒီနေရာကျမတို့ကယူမယ်နဲ့မှာတမီးသားစုလုံးပြိုကွဲရပါအခုနှစ်စက်တင်ဘာလ20ရက်နေ့မှာလဲစက်ရုံတွေကပစ္စည်းဝင်ယူနေသူတွေကိုတော်လိုင်းအင်အားစုတွေကဖမ်းဆီးချိန်မှာစရုံးရွာကအသက်36နှစ်အရွယ်ကိုစော်ဆန်းလိုင်ပြစ်တက်ခံခဲ့ရပါတယ်။ဒါကိုမကျင်တတ်တဲ့ဒေသခံတွေဟာနောက်တရက်အကြာမှာတော့မြို့နယ်ပါလာဖအဖွဲ့ဒုတာဝန်ခံရဲ့နေအိမ်ကိုဝင်ရောက်စီးနင်းပြီးပစ္စည်းတချို့ယူသွားသလိုပါလာဖအဖွဲ့ရဲ့အချုပ်ခန်းကိုလည်းဖျက်ဆီးခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်စက်တင်ဘာလကုန်ပိုင်းမှာလည်းစက်ရုံနယ်ပစ္စည်းဝင်ယူသူအယောက်60ကိုထပ်မံဖမ်းဆီးထိန်းသိမ်းထားတယ်လို့မြို့နယ်ပါလာဖတာဝန်ရှိသူကပြောပါတယ်။လုံညုံရေးရအမိမဖော်လို့တဲ့စလင်းကြီးတေသခံတက်ကြွလှူရှာသူတူကတော့လက်ရှိပြိပက္ခမှာနှစ်ဖက်စလုံးမှာမာရွေးမှုတွေရှိနေတယ်လို့ကုလို့သုံးသပ်ပါတယ်။ကျွန်တော်အနေနဲ့တော့ဟိုအချင်းချင်းတားမြစ်ထားတယ်ပေါ့နော်။တားမြစ်ထားတယ်။တားမြစ်ထားတဲ့အချင်းကြီးမျိုးမှာဟိုဒီပစ္စည်းဝင်ယူရဆိုတော့ပြည်သူဘက်ကအချင်းကြီးရလေအလင်းကမာရွေးနေတယ်လို့ကျွန်တော်ပြောလို့သုံးသပ်ပြရတာပေါ့ဗျာ။ပြောမလားအချင်းချင်းတားမြစ်ထားတယ်။အချင်းချင်းပြဿနာတက်တယ်ရှားတယ်နေမှာဝင်ယူတော့အော်ဒါမင်းနဲ့မာရုံးနဲ့ဒီလိုတူတော့ဒီဘက်ကဖြည့်ဖြည့်ဆောင်ရပေါ့လေအင်တာမာရုံးနဲ့လူကျွန်တော်တို့အသုံးသက်လို့ရတယ်ပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီဝန်ကုန်မှုထုတ်ပြန်နေဆိုတာဘာတခြားသောတိုင်းဒေသနိုင်ငံတွေမှာတော့ပြည်သူ့ကောင်ဝင်မှုအတွက်ပြည်သူ့အကောင်ဝင်ပြုမှုတော်ကိုထုတ်ပြန်တာပေါ့နော်။တူတော့ဒီဟာကပြည်သူ့ကိုပြတ်တဲ့ဆိုတဲ့အခြေအနေတစ်ခုမှာစစ်တပ်နည်းလူပေါ့နော်။သုံးဆောင်ရတဲ့အခြေအနေဖြစ်တာပေါ့နော်။ဟိုဒီဟာကိုခုံးပြီးဆိုရင်ခုံးမှုအရာဒီဥပဒေကဆောင်ရမယ့်အပိုင်းမှာပြတ်တက်ပြီးတော့မှအော်ဖြစ်နေတဲ့အခါမှာဒါလည်းဖြစ်ရှင်းဖို့အင်တာမာရီနဲ့အဲ့လိုကျွန်တော်တို့ကတော့သုံးသပ်လို့ရပါလေ။စေယုံတွေကပစ္စည်းယူသူတွေကိုဖမ်းမိရင်အမကန်နှစ်ဦးနဲ့ဒဏ်ငွေရိုက်ပြီးပြန်လွတ်ပေးတယ်လို့မြို့နယ်ပါအဖဘက်ကပြောပါရတယ်။ဒီလိုဖမ်းဆီးပြီးဒဏ်ကြေးပိတ်ဆောင်ခိုင်းတဲ့လူရက်ကိုလည်းလက်သက်မခံဘူးလို့တောချောင်းကျေးရွာသားတူဦးကအခုလိုပြောပါရတယ်။ကျွန်တော်တို့လက်မခံနိုင်ပါဘူးဗျ။သူတို့ခိုးတယ်ဟိုတကယ်ဥပဒေတိုင်းလုပ်မှဆိုခိုးမှုတိုင်းပဲဆုံးဖြတ်စေချင်ပါလေခင်ဗျာ။သူတို့လွတ်ကျင်တဲ့လူဆိုရင်အသုံးသိမ့်ပေးဟာ၄သိမ့်ပေးဟာ ਨੇ ပြန်လွတ်နေတာပါဗျာအဲ့ဒါကြောင့်မို့အဲ့လိုပုံစံမျိုးတွေလုံးဝလက်သက်မခံနိုင်ပါဘူးခင်ဗျာကျွန်တော်တို့အားကိုးယုံကြည်ရတဲ့ NUG ဆိုရလက်ထက်ကြမှာခုလိုဖြစ်တဲ့ဆိုတော့စိတ်လည်းမကောင်းဘူးပေါ့ဗျာဖြစ်လည်းမဖြစ်စေချင်ဘူးပေါ့လက်ရှိပြိပက္ခတွေကိုကင်တွဲဖြစ်ရှင်းရမှာကြောသားရင်သားမခွဲကြဘဲတိတိကျကျဆောင်ရွက်ဖို့လိုတယ်လို့ဒေသအခြေစိုက်ကာကွယ်ရေးအဖွဲ့တစ်ခုဖြစ်တဲ့စလင်းကြီးကြည်ဆက်အဖွဲ့ရဲ့တာဝန်ရှိသူကလည်းထောက်ပြပါတယ်ဘလို့ကိုင်းတွေဖြစ်ရှင်းနေလေဆိုတော့ဟိုပေါ့နော်ဖြစ်နေတဲ့ပတ်သက်တဲ့ကိစ္စတွေအကုန်လုံးကိုတိတိကျကျလိုက်ပြီးတော့အကုန်ပေါ့နော်သူ့ဘက်ကိုယ့်ဘက်ကိုပြည်သူ့ဘက်ရဲ့လို့လည်းမလုံးနဲ့ဒီဘက်ဘက်ရဲ့လို့လည်းမထားနဲ့အကုန်လုံးတိတိကျကျအေးအေးယူပြီးတော့ကိုင်းတွေရင်တော့အဆင်ပြေမှာပဲအဲကိုလူမလို့သူ့လူမလို့ဆန္ဒရတယ်ပြည်သူ့ဘက်လည်းဟိုပြည်သူ့ဘက်မှာလည်းတချို့ပြဿနာတွေဖြစ်တာကခင်မင်းယင်းနည်းတို့ပြန်လှုပ်ပေးတာတွေရှိတဲ့အခါကျတော့သူတို့ကျလှုပ်တာငါကျမလှုပ်ဘူးဆိုတဲ့ပုံစံမျိုးတွေလုံနေရင်တော့ပြဿနာတွေဆက်တက်နေအောင်ပါပဲကောနော်အမှန်တရားတိတိကျကျအေးအေးယူပေါ့လက်ရှိမှာတော့စက်ရုံတွေကယာနဲ့ချီတဲ့ရက်ကန်းစင်အားလုံးဒီပါမရှိတော့ဘဲအဆောက်အဦရဲ့သွတ်ပြားတွေကိုပါဖြုတ်ယူတဲ့အထိရှိနေပြီးအဆောက်အဦတစ်ဝက်လောက်ပြက်စီးသွားပြီလို့သိရပါတယ်။စလင်းကြီးမြို့နယ်တွေကကာကွယ်ရေးအဖွဲ့တွေနဲ့ဒေသခံတချို့ကြားကပြိပခါနဲ့ပတ်သက်ပြီး
မြို့သားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ဌာနကိုဆက်သွယ်မေးမြန်းထားပေမဲ့မတ်ချက်တစုံတရာတော့မရသေးပါဘူးခင်ဗျာ။